မေးမင်္ဂလာပါခင်မရာတိမ်မတ်ချန်နယ်ကနေပြန်လည်ကြိုဆိုပါရစေ။တိုင်ဝတ္ထုဇာလံကောင်းလေးတွေကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ချန်နယ်ကနေဒီနေ့မှတင်ဆက်ပေးမှာကတော့စာရေးဆရာတက္ကသိုလ်နေလျောင်ရဲ့တေရွာပြည့်ရဲ့လွမ်းကပြဇာလံအပိုင်း18ပဲဖြစ်ပါတယ်။ဇာလံကိုခုပဲတင်ဆက်ပေးလိုက်ပါပြီ။နားဆင်ကြည့်ပါနော်။မင်းရောင်လေးကဂူကမ်းမာတွေကိုအလင်ဦးစွာဝင်လာပါတယ်။အဲဒီနောက်ပြိုးပြက်တဲ့ဓာတ်ရောင်လန်ရောင်တွေမီးတော့ကန်ထားတဲ့ရသေးတွေအလုံးကောင်တလာချာရခမ်းမာတွေကိုရလာပြီးရှောင်းရီတို့လူတိုက်ကိုဝိုင်းထားလိုက်ကြပါတယ်။တရားခက်မြတော့လူတွေဝင်လာတဲ့အခါကျဲဝင်းနေလို့ထင်ရတဲ့အခန်းကြီးဟာကျင်းတလို့ဖြစ်သွားပါတော့တယ်။ရသေးတွေကတော့အရဲဆုံးပဲဖြစ်ပါတယ်။ငရေနှုတ်ဖြူတဲ့ရသေးတွေပါသလိုမုတ်စိတ်ကျင်းဆွေးနဲ့ရသေးအိုကြီးတွေလည်းပါပါတယ်။ရသေးအလုံးအရဲမတူညီပေမဲ့လည်းတူညီတဲ့အရာကတော့ရှိပါတယ်။အဲ့ဒီအချက်ကအလုံးရဲ့မျက်နှာထားတွေဟာကျဲမာနေခြင်းဖြစ်ပါတယ်။နုပြိုတဲ့ရေသေးတွေကလည်းမျက်နှာထားခြင်းနဲ့အရွယ်အိုးတဲ့ရေသေးကြီးတွေကလည်းမျက်နှာထားခြင်းနေပါတယ်။တပြောင်းပြောင်းချီတန်းနဲ့ညင်သက်သွားပါတယ်။တိတ်ဆိတ်ညင်သက်မှုခိတ္တခဏကြီးစိုးသွားပါတယ်။အတန်ကြာမှဘယ်သူတွေလဲ။ကျုပ်တို့ရဲ့ကိုင်းချုပ်ကြီးသင်ချိုင်းကူတွေကိုကျူးကျော်လာရတာ။ရေသေးကြီးတစ်ပါးရဲ့အော်ငေါ့မင်းမြန်တန်ထွက်ပေါ်လာပါတယ်။ရှောင်းရီတို့လူစုတွေကဘသူမှပြန်မဖြေကြပါဘူး။အချင်းဒီဆိုးရနေပြီဖြစ်လို့အလုံးမင်းသတိဆွဲနေကြပါရဲ့။ဟိုမင်းစန်းတော်ရသည့်ကျောင်းတော်ရဲ့ပိုင်နဲ့နေမျိုးကျူးကျော်သူဘသူမဆိုးအပြစ်ပေးခံရမှအတိကြပဲ။ဒေါက်လေးဝတ်ထားလည်းမဟုတ်ဘူး။ဒီတရင်ကိုခမည်းတော်တသက်လေးမှမချားမယူလား။ရသေးဦးကြီးတပါကအဲ့လိုပြောလိုက်ပါရဲ့။အဲ့ဒီလေးတမ်းမှဒေါသသာမပါပေမဲ့လေအာနာတန်ကတော့အပြည့်ပါပါရဲ့။ဝမ်းကြီးစရာတော့ဟာအဲ့ဒီရသေးကြီးကိုတေးချစွာကြည့်ပါရဲ့။အဲ့နောက်ဝမ်းသာအားရလေးတန်းနဲ့လမ်းမိပါရယ်မိပြရစီရသေးကြီးရသေးကြီးဟာစင်းရီအရှင်ဖြစ်ပါသလားကျုပ်စင်းရီဖြစ်တော့ဘာဖြစ်သလဲရသေးကြီးရဲ့စကားကိုကြားလိုက်ရတဲ့အခါဝမ်းကြီးစီရတော့ဟာဝမ်းသာအားရဖြစ်သွားပြီးသူ့မျက်နှာဝင်းထိန်တောက်ပသွားပါရယ်စီရတော့ဟာရှိကိုနှလမ်းမြတူးသွားတယ်ရသေးကြီးချက်ကိုမမှတ်မိဘူးလားကျုပ်ဟာထင်းစံတောင်ကျောင်းတော်ကဝမ်းကြီးစီရတော့လေရသေးကြီးကကောင်းကိုခက်တက်ခါရလိုက်ပြီးဝမ်းကြီးစီရတော့အရှင်ရဧည့်သည်တော်ပြည့်ဒုကျောင်းတော်ကိုရှေးမျက်နှာစာဝင်လာတာမဟုတ်ဘူးနောက်ဖေးပေါက်ကနေသင်ဆိုင်ကူတွေခိုးဝင်လာတဲ့သူဖြစ်နေတီတော့အပြစ်ရှိနေရလူကိုကျုပ်ကအဲ့ထောက်ခံစကားမပြောနိုင်ဘူးစင်ကြီးရသေးကြီးရဲ့မျက်နှာထားဟာလွန်စွာတင်းမာနေရကြောင်းဝမ်းကြီးဘုန်းတော်ကြီးဟာစိတ်ပြတ်သွားရပါတော့တယ်အဲ့ဒီအချိန်မှာစင်ကြီးရသေးကြီးကကျေလွန်စွာအော်ဟစ်အမိတ်ပေးလိုက်ပါတယ်ကျူးကျော်သူတွေကိုဖမ်းကြအပန်းမကံမဲ့ခုခံရင်တက်ပစ်လိုက်ကြအဲ့ဒီအမိန်ကြောင့်ယသိတွေလှုပ်လှုပ်ရှားရှားဖြစ်ကုန်ပါတော့တယ်ဓာယောင်လှန်ယောင်တွေရှုပ်ထွေးလာတယ်ဒူးထောက်ကြအဖမ်းခံကြမိုးချင်းတလူကြေလောင်လာတဲ့အတန်ကြီးဟိန်ထွက်လာပါတယ်ဒါပေမဲ့ရှောင်းရီတို့တွေကဘသူမှလက်နက်ချအဖမ်းမခံကြအောင်ခုတ်တန်ထစ်တန်မှန်သွင်းတန်တွေထွက်ပေါ်လာပါတယ်ကျုပ်တို့ကျူးကျော်တာမဟုတ်ဘူးယသိကြီးဝမ်းကြီးစရာတော့ကခုခံရင်ပြန်អော်ပါတယ်။ចៃမိတ်យទីរីកាအရှုံးမပေးကြ។တရចန်းတိုက်ခိုက်ပါတော့တယ်။ရှောင်းយីစီကိုလည်းဓာရိတ်တွေကျူးကျော်လာပါတယ်။သူကလည်းကျူးကျော်သူစီးနေမှပါတာကိုရှောင်းយីကထူးထူးဆန်းဆန်းနဲ့တဟာဟာရှီမောလိုက်ရ။ရှောင်းយីကိုဝိုင်းခုတ်တဲ့យទីနှစ်ပါးဟာမျက်လုံးပြူပြီးအတိုက်ရက်သွားကြပါပြီ။ကောင်းလေမင်းယူသွားပြီလား။យទីတစ်ပါးကអော်ငေါက်ပြီးမေးလိုက်ပါတယ်။ဒူးထောက်အဖမ်းခံရသေးတပါကအော်ဟစ်အမိန်ပေးလိုက်ပြီမဲ့လေရှောင်းကြီးကတဟာဟာရှီမြဲရှီနေပါတယ်တိတ်ဆန့်အယူလက်နဲ့ချစမ်းဒူးထောက်စမ်းရှောင်းကြီးကအေးဆက်ဆက်ပြောပါတယ်အော်ရသေးတယ်ရသေးစဉ်းစားညံမရှိကြပါလားအဲဒီခါစင်းရင်ရသေးကြီးကရှေ့ကိုတိုးချလာပါတယ်မင်းပါပြောလိုက်တာလေကျုပ်ပြောတာရှင်းရှင်းလေးပဲရသေးတွေစဉ်းစားညံမရှိဘူးလို့ပြောတာလေမင်းဟာကျူးကျော်ရုံနေမကောင်းစကားနဲ့လေစော်ကားသေးမင်းတို့ရှောင်းကြီးကဖြတ်ပြောလိုက်ပြန်ပါလေရသေးကြီးမစင်းစားချက်လို့ကျုပ်တို့ကိုဝိုင်းတိုက်နေကြတာပေါ့ရသေးကြီးတို့တားမြစ်ချက်ကိုတိုင်းလောက်ကသားရင်ကြားဘူးကြတာကြီးပဲဘသူဟာများတီနေအောင်ကျူးကျော်ခဲ့ဘူးကြလို့လေကျုပ်တို့အခုဝင်လာမိတာကတပင်ကျူးကျော်ခြင်းလို့မဟုတ်ဘူးဗျသင်ချိုင်းကူမှမသိလို့ဝင်လာခဲ့မိတာရှင်းပြီလားရှောင်းကြီးရှေ့တလန်းထုတ်လိုက်ရာသူ့ကိုဝိုင်းတိုက်ခိုက်တဲ့ရသေးနှစ်ပါးနောက်ဆုတ်သွားပါတယ်ရှောင်းကြီးကဆက်ပြောပါတယ်မေးပြရစီသေးတို့ကျုပ်တို့တင်းချိုင်းကလေးရှောင်းနေအောင်ရသေးတို့ဘလို့သိပါသလဲသိတာပေါ့ဘလို့သိရဲဆိုတာမင်းုံရှင်းပြနေစရာအကြောင်းမရှိဘူးကစင်းရင်ရသေးကြီးရဲ့လက်ရာဘက်ကရသေးကြီးကဝင်ပြောပါတယ်
Shang Yi ga. Ye de yi lo de song de yao ga mya zo tin tadi pe tha la ma de. Tin jai gu ri hu lu ri win la lai me lo li. Hey, jao ri yo pyo ni sia ma lo. Min do ga zu jo tu ri be. Du cha a phan khan ma la? Ma khan la. Ja be pyo. Sin yi ye de ji ga hin yao lai ba de. Shang Yi ga sat bi shin pya ba de. Ye de yi lo sin na ja ba. De song de yao ga ro zo zo a long ti ji ja ra ho ji jin ni bi. De song de yao ha ma kaung jan ni bi.走走阿龙第六页，新国车，苏州为你们加把呗。是的，我今天把哈，这把呢，这把，电机没加把嘞。上一个看见面，塞表来把嘞。哎，这上吊到多啊，没得马头十倍。哎，六啊，走走阿龙再开呗，对账新娘，年轻的，走走都新国车，稳当的啦。是的了，这把个生意也得只有来欧这边来少拉把嘞，赶走几批啊。这一路路路，安南路路，刚里也是刚，那么长的马路，都路安边从旁边十四码找个早班没？生意也得几个，来个威严吃不了呀？上次我再开开也得那把哈，上一个出门再开别马路嘞，上一个对一车个不能不个臭逼，来晚上也吃来白，木一长长时呢，啊，谁谁的来来别难打呀？是对的哈，都路也得告诉我定安个。威严卡车不来咋玩嘞？那爷妈土塞查的米豆地下，人得多玩了嘞。是地里来车个米豆地下嘞，手里人得多玩嘞。哎，车妈，上夜来这排个，女人呢来这排个拉手把嘞。怎么那个来去？上夜哪里个隔壁表来的地头蛋子，上夜在地查多玩嘞。把路来时候，哎一蛋都刚说妈咪你阿咋嘛？哎一蛋个咯。提升轮椅一旦撇白，照顾看马子的窟窿，猫的咋多嘞？每个里个上一个六欧的路呀，这排骨随口多白。米肉这个年多，米肉来着了，上一个这周没来白。嘿嘿，怎么老张跑步？照片不都老来着嘞？是对了，这马米肉的名字，照的阿龙年的样老不错，来阿么不？啊，米肉来张家拉路，没有人这天气多啦。这么也，一时在照顾你样，我做个没加班的，哎，这么，这里他咋，就这个程度，这里混了呗？是对的，生意也二单出不来点嘛的，米豆的变通咋？也对的也，实在二黑阿妹没得收嘛，米豆零幺呢，不来点嘛的，米阳阿妈六零幺出门走了的，阿老阿阿等多加班的，把路来时候出门走了的，那走你要哈？每一个人都要偏的呀，咱们也不白。哎，你好哈，你老朴素的，男女卫生卫生差在，男毛那视频我闹着嘛，怕呀咋的呀？哎，你要个不读嘛，没几遍没听来咋吧？读毛的也大了，读毛的卫生差的卫生差长，不为屁话的。读毛的也没老少啊了，读毛的也视频差长，不为了那把的。没得个没得阿老年纪大，老难读哈。哎，门里那乌达皮亚梅鲁，上衣提来包嘞。都马路啊，龙山草帽拉包包嘞。等伢古里马新年也提哩，留哩阿龙带皮伢阿生面都哩皮包嘞。哎，门里尼样哈，哎留哩车长阿生面哩哩的咯。门里尼样哈，提么天呢，木样没有洗包嘞。古里马路旁的阿叫洗面嘞，留的样面洗面哩啦 ，A A C C 木样包呗。这弟弟生意个，随便来皮叫来包嘞。给刚咋的也啦，不都嘛？就做某人养熟的，等人过来个，要咋里让我们好找？没嘛里让，就做文养老完了，走着第一步为刚弄的。也第一次也没那哈，这个为随便你朋友玩的。都如讲也刚走的，等人弄，面不长难见着，随便买你朋友玩的。每个人的乌家肉 ，A A C C 玩呗，这乌家对了呗，这乌家肉，张天大妈玩的。当天大妈对个，阿在你个基本也比，大妈家面啥真是个表话嘞。老干妈事业被你阿么说，怎么着多钱多妈呗，拉钱拉妈呗，怎么着要钱你要，不对阿妈咋路没有，没少少拉没。答应他妈阿郎不是阿行大撇多话嘞，阿没有对面也是个个兄弟俩人么好吧啦。生意也对这样，阿里每个礼拜来牛刚刚出来吧嘞，别个要拉咋嘞，没牛个不对嘞。这个表示妈妈拉起了，赶走这边，这人才嘛的要过，潘子官票了没吧？也对的吧？个，生意也对的，谁嘛谁个，谁口张门来摆？
สิ่งยังตีจีก้าตัวเล็กๆลีเดียมาวิ่งยังไปสุดที่ผิวหน้าผาไม่กลิ่นยาเยี่ยมมาตัวยาไหลไปตัวก็ท้ากูสิโอกันบีไม่กลิ่นยาเกือบไม่ไหลไปเก๋กังอ่ะพังแก่มาละคู่แก่มาละเนื้อลมยับแผงกังกังเจ้าหน้าจะเดินมือตัวมีก้าเอซ่าเสร็จเสร็จมาไหลไปสุดที่เรียไม่มาตัวเรียวที่เราจะกับเพื่อนละตัวมาเอะเพื่อนกับไปตัวมาเก๋ ตัวมารู้อาตาดีสิพังกันเลยมามหัวใจพอพี่เดือดร้อนใช่ไหมจะได้เปลี่ยนหน้าบ้าจะบ้าเนี่ยหน้าบ้าไม่ยิบยาเลยจ้าบีไม่กลิ่นหน้าอุซิโอคงเว้นตัวจ้าไว้จารีฮะไม่กลิ่นหน้าอุซิโอจะมาสอดจู่เว้นตัวเลยเจ้าเสียจีนี่จะเป็นไม่เลยไม่กลิ่นหน้าอุกาลงหัวมาเจ้าอยู่จ้าบ้าอาตาอยากเป็นช่างจีนบีอยากได้หน้าบ้ากูจนละลายไปใช่ไหมหน้าบ้าจะอาฮัดีอบีเลี้ยงเส้นตัวไว้ ตัวเราฮะช่างช่างไม่แม่เนี่ยฉันไปกูพิการช่างยาลาจาวารีแต่ในมาอาลงกับบีในลมพิวมีเสียงพิวพี่ตัวจาวารีเสียงยี่เตจีในลมพิวตัวจาวารีเฮ้ตัวเราฮะมองยานั่นเหรอไม่กลิ่นมีอะไรไม่ละเสียงยี่เตจีลีตาฮะจงยิ้มไปมาเลยอาจจะยังกังดูร้ายเอริสกาแตงกุจาลายาวารีอุตส่าห์ตัวไม่กลิ่นก็เสียงพิวมีพิวไว้ยี่เตจีที่มีอยู่สักก็มามาว กูเรียมาชีเอตอนนี้มาอาลงเป็นเฮกันเนี่ยพี่ตัวจาวารีมูยานั่นนอสุราตอนนี้มาอาลงจะแอบไปจับบ้าที่นี่มุกบ้าละเอริมีดมีกาเป็นเก๋กูจะมาเราเพย์ยักษ์ไปดีตากะลาเรสุราอย่าตีตีบีมาละจะมาเราลายจังหูไปใช้เบี้ยร้องไปจามาเชิงงงตาตาตัวไม่มาละไม่นึกว่าที่เดินยังกูปากีสันยังลาจ้าเลยเสียงยาสมาวสิ่งยี่ตีจีก็ไม่กันเท่าไรไป อะไรก็จะใช่ลงหลงว่าสกามาเปลี่ยนเลยตัวเลี้ยงมีตัวมีก็ปัจจุบันสองจีเว้นเปลี่ยวไว้แต่ในมาจีเชนันจีเย็นอาตายกูลาชาราบะป่ะเชนันจีเย็นอาตายฮัลโหลฮัลเจเย็นอาตายอยู่ท่าทางจีอยู่สวาโรท่าทางจีพี่อายเสียงยี่ตีจีอาอาเต็นีไว้กางจังพี่อันจุดูเนื้อลมยับแผงกางกางจังจีนโตปงมันตระหนี่ตัวมีตัวมีก็ จะมารู้ว่าเชนาได้รู้จักลูกลาชาราบ้างเปล่าจะเย็นาได้ฮะแต่เนาะก็มาจะเกี่ยวจอดาดูจะเกี่ยวเป็นชิมชิตีจันลูกบ้างเสียงยี่ตีจีกังกังไล่ไปเจ้าตัวไก่เนี่ยเชนันเจเนี่ยลงว่าอาศัยสามชีวะที่มาเลเชนันเจเนี่ยเย็นาได้ลงว่าไม่ชีวะเสียงยี่ตีจีฮะอะไรจะก้าวเปลี่ยวไปมาวันจีสิอาร์รู้อุสุกูโชคดีเลยจีมีไปอ๋อคือมาเจ้าจีมี วันที่สี่เราเอาสุวาเลยเช่นนั้นจึงยังน่าตายกูลาชารากูแต่ยังกูพี่นี่ย่อตัวเล็กจะกระตีกับพี่นี่จ้ารากูวันที่สี่เราเนี่ยวางอีจ้ารู้ฮะป้ามามาพี่น้อยจ้าไปเสียงกูน้อยไปลูกตาหนีจ้าไปเสียงยี่ตีจีก็เสียบอยไปที่ร้านสุยเนาะจ้าจะส่งเดียวยี่เสียงกูไปที่ไหนเนี่ยเจ้าจะอาลังที่ลูกยี่เสียงกูเชื่อไม่บีขมยารู้เนี่ยเจ้าจะตาจะเกิดใจใครแต่เพียงมีที่ลูกว่าเราตีกูตบหัวจ้าจริงนั่นหรือไม่ อะไรเอ็มยังกูเช้าอีกอ่ะเสียงสวัสดีก็ยังบีบเสบายเช้าอีกอ่ะเราข้าวจะมีตัวมีกูตาเนี่ยจังมาแค่ไปเอเก้แค่นี้ไปเนี่ยเราไม่แพ้กันตัวจังเจเนี่ยมีตัวมีก็ยี่ตีจีสโลราก็เช่นนั้นจึงยังน่าตายจริงๆแล้วมันไม่ใช่เรื่องสโลราบ่ฮัลโหลยี่ตีจีก็ยังไล่ไปไม่ใช่จะเก่งก็ไม่ใช่จริงๆจะเจอกันยังปัจจุบันตรงต่อการเจ้าที่เลี้ยงยาชาหน้าไปแต่ยังกูไป บลูกิสาวมาที่นี่มาต้องจ้างกูมาปีไหนมึงยี่ตีย่ะแม่พี่ร่าล่ะเลยยี่พี่นี่ล่ะตัวเลี้ยงเรื่องมึงลีก็ไม่มีวันเลยตัวมาเองสิก้าเสียงยี่ตีจีก็ไม่ยอมจีบ้าบุลูกเจ้าตัวเลือกสิ่งนี้วันเลยเสียงยี่ตีจีก็เสียบยาสาวพี่วันเลยเจ้าก็แม่พี่นี่ล่ะไม่หนูไม่ยอมสู้ยี่น้อเจ้าเลยบ้ามามาจะไหนน้อที่เลือกสิ่งนี้จะมาหรือที่กูเรียนมาใช่ไหมป้า สิ่งยี่ตีจีเอาแต่ฮะกูเรียนมาเห็นเธอตัวไปจะมาเราใช่ไหมล่ะไม่รู้ว่าใช่ไหมฮัลโหลใช่ไหมฮู้เขาจะรับเรียนมาเช่นอะไรไม่ใช่บุลูไปดูอับจอยไหนมาเลยเอริเขาจะรับเรียนจะมาเราพูดจีอะไรสิ่งยี่ตีจีลองสอนทว่าตาเธอตัวไปไม่รู้ว่าเจ้าจะกูลาสอการาบ่เลยใช่กูไม่พูดไหนมึงยี่ตีจีอะเขาจะเข้าไปแล้วสอนในไลน์ไปไปยอมมา เจ้าจะเอกันเจ้าจีอีจันสอนอะไรอยู่เนี่ยไปดูน้องเฉลยน้องเฉลยดูน้องเฉลยจีจันเจ้าใจเอามาน้องน้องเสียงใครอะไหมเสียงยี่ตีจีเอต่างหากเจ้าหนีไป
ကောင်းတလားတွေကိုဖွင့်ရရင်ဖွင့်စမ်းယသိတွေကဝိုင်းအောင်ဟေးလိုက်ရာကူကြီးတစ်ခုလုံးပဲ့တင်တက်တုံဟီးသွားပါတယ်ကောင်းဆောင်မင်းကလေးကတဟားဟားနဲ့ဟဟပပကိုရှီမောလိုက်ပါတယ်ကျမတို့ကဘာမှမမှုပါဘူးဘာမှမကြောက်ပါဘူးကျမတို့လှုပ်စင်တာကိုလှုပ်မှာပဲပြလာသမျှရင်းဆိုင်မှာပဲစင်းရည်တေကြီးရဲ့နနာဟာဒေါသကြောင့်နေမြန်နေပါတယ်စော်ကားလာကြည်လားဒီမင်းကလေးရောက်ကိုဖမ်းကြစမ်းအသေးရလဲကိစ္စမရှိဘူးယသိကြီးရဲ့မိမ်မပေးခင်ကလေးကယသိရီဟာအဲ့ဒီအမျိုးသမီးညာကိုတိုက်ခိုက်ခြင်းနေကြရာအမိန်ပေးလိုက်တဲ့အခါမှာတော့ပြောစရာမရှိတော့ပါဘူး။မန်သွင်းအောင်ဟေပီဝိုင်းတိုက်ကြပါတော့တယ်။ဝမ်ကြီးစရာတော့ဝေါအီကျော်တို့အုပ်စုဟာအတားပင်နောက်ဆုတ်သွားပါတယ်။မိန်းကလေးညာရဲ့အတိုင်းပညာဟာအံ့ဖွယ်တည်းချက်မြက်လာပါတယ်။ယသိစရာဝိုင်းတိုက်ကြတာတော့ဘယ်ယသိမှမိန်းကလေးတွေရဲ့အင်းကြီးစကိုထိအောင်တော့မတိုက်ခိုက်နိုင်ပါဘူး။အဲ့ဒီချိန်မှာတိုက်ပွဲကြရေးကိုအဖြူရောင်လူရဲ့တည်းခုံဝင်လက်ခုံဝင်ရောက်ရှိလာပါတယ်။ရတိတွေနဲ့အမျိုးသမီးတွေကြောင့်ရောက်ရှိသွားပါတယ်။ဘလို့ဖြစ်သွားမှန်းတော့မသိလိုက်ကြဘူး။ရတိတို့ဒလိခောက်ကွေးလင်းစင်ကုန်ပါတယ်။ဓာရီတချမ်းချမ်းလက်ကြကုန်နေ။ရတိတွေကနောက်ထပ်ရောက်ရှိလာသူကိုထိတ်လန့်စွာမောကြည့်ကြပါတယ်။အဲ့ဒီလူကတော့အဖြူရောင်တိုင်းဝတ်ဆောင်ဝတ်ဆန်ထားတဲ့နုပြူချောင်းမောတဲ့လူငယ်တဦးပဲဖြစ်ပါတယ်။အဲ့လူငယ်ဟာတားကိုတအိမ်ကနေမချွပဲကင်ထားပါတယ်လက်တစ်ဖက်ကတအိမ်အပြားကိုဆုပ်ကင်ကရသေးတွေကိုဥညက်ဂါရဝပြုတ်လိုက်ပါတယ်အဲ့ဒီနောက်ရသေးကြီးစင်းရီကိုဂါရဝပြုတ်ပါတယ်ရသေးကြီးဆရာရသေးကြီးကျွန်တော်ခုလုံဝင်ရောက်တိုက်ခိုက်တာခုလုံတော်မူပါရသေးကြီးလည်းအံ့အားသင့်နေပါတယ်ဘာလို့လဲဆိုတော့အဲ့လူငယ်ရဲ့တိုင်းပညာဟာလွန်စွာအစစ်မြစ်နေရာကြောင့်ပဲဖြစ်ပါတယ်မီးရောင်အောက်မှာတွေ့မြင်ရတဲ့လူငယ်ဟာအသက်18နှစ်18နှစ်ခန့်သာရှိပါသေးတယ်။မင်းကဘာသူလဲ။စင်ရည်ရတိကြီးကမေးညာလိုက်ပါတယ်။အဲဒီလူငယ်ကကျွန်တော်နာမည်ဟာဟွာဟူချွန်။ကျွန်တော်ကမဟူယာနန်းတော့ပါပဲ။ဟွာဟူချွန်ဆိုတဲ့လူငယ်ကစကားပြောရမှာရင်ကျေးတိမ်မွေးလာပါတယ်။ညနာမှလည်းအပြုံးရိပ်တွေရှက်တန်းလျက်ရှိပါတယ်။အဲဒီချိန်မှာညနာတွေနဲ့အမျိုးသမီးရှေ့တိုးလာပြီးဖြစ်ပါတယ်။အခုကျမတို့ရဲ့တခင်လေးရောက်လာပြီ။ကောင်းတလာတွေကိုဖွင့်ကြည့်ဖို့ပိုရေးကြီးသွားပြီပေါ့။ရသေးကြီးစင်းကြီးဟာမျက်နာတင်းမာသွားပါတယ်။သူကဒေါသမျက်နာနဲ့စကားပြောမယ်လို့ဟန်ပြန်လိုက်စမှာပြီ။ဝါဟူချုံရဲ့စကားတန်ထွက်ပေါ်လာပါတယ်။တပည့်တော်အခုချိန်လေးကိုကြည့်ပြီးတော့ပြောရမယ်ဆိုရင်ရေနာတိုက်ဟာဟောဒီတင်းဆိုင်ကူရဲမှာရှိလိုက်မယ်မထင်ဘူး။ဝါဟူချုံကစကားရလိုက်ပြီးမိန်းကလေးနှစ်ယောက်ကိုကြည့်ပါတယ်။ပြီးမှနှင်းဖြူတားရှံဟွာနဲ့ဖုံတင်ကြီးကိုကြည့်ပါရယ်ကျွန်တော်တင်ကိုပြောရမယ်ဆိုရင်ဒီနာတိုက်တဲ့ရင်ဟာမတမာသူလူတယောက်ရဲ့စင်ကွက်ပဲဖြစ်မယ်ဒီတော့ဝမိန်စန်းထောင်ကိုင်းရဲ့အေးစက်နဲ့တင်းတန်းကူနေအောင်အနောက်ရှက်မပေးသေးတော့ကျွန်တော်တို့ပြန်ဆောင်မှတင်ပါလိမ့်မယ်ဝမိန်စန်းထောင်ကိုင်းကျောက်ရတိကြီးစင်ကြီးဟာလွန်စွာဝမ်းမြောက်ဝမ်းသာဖြစ်သွားပါရယ်အလွန်ကောင်းမြတ်တဲ့အကြဉာဏ်မှပဲမောင်းရင်နင်းပြူတာရှံဝါဟာဝါဝူစုံကိုကြည့်ကသဘောကျနေဟန်တူပါရဲ့ဖုန်တင်ကြီးကစဉ်းစားပြီးနောက်ဆုံးခေါင်းငိတ်သဘောတူလိုက်ပါတော့တယ်ဟုတ်တယ်ကျုပ်လေးတွေးတော့တွေးနေရပြီဒီလောက်လူတွေများများလက်ထဲမှာတည်ရနာတိုက်မီပုံတွေရှိနေရတော့မဟုတ်တော့ဘူးလို့ကဲဒီလိုဆိုရင်ကျုပ်တို့ဒီဟာအချိန်ကုန်မခံနိုင်တော့ဘူးပြန်တော့မယ်ဖုန်တင်ကြီးကရတိကြီးစင်းကြီးကိုလက်ပမိုးရှက်ပြီးဂါရဝပြုနှုတ်ဆက်လိုက်ပါတယ်ကျွန်တော်ပြန်ခွင့်ပြုပါတော့ကူလို့ပြရတော့ကျွန်တော်ကြောက်မှန်ပါတယ်။ကျုပ်ခွန့်လပ်ပါတယ်။အားလုံးအထင်မှားပြီးဖြစ်ကြတာပဲ။ကျုပ်ကကြောက်ခွန့်လို့ရမှာပေါ့။နှင်းဖြူတာရှောင်းဝါကလည်းရသေးကြီးစင်းကြီးကိုနှုတ်ဆက်နေပါပြီ။ရှောင်းရီလည်းဆက်လက်ရက်ကြည့်မနေတော့ပဲ။အ мян ဆုံးကူရီကချက်လာခဲ့ပါတယ်။ဒီဆက်လွန်ဟာသူ့နောက်ကလိုက်လာခဲ့ပါတယ်။ကူပြင်းမှာညူနင်းနေကြနေ။ဒါပေမဲ့ကောင်းကင်မှာရှိနေတဲ့ငွေစန္နာရဲ့အလင်းကိုတွေ့မြင်နိုင်ပါတယ်။ရှောင်းရီဟာအလင်းမြန်မင်းရှောင်းနေပါရဲ့။နောက်ကလည်းလှည့်မကြည့်ပါ။ကူပောင်းဝါနဲ့အတန်ငယ်ဝေးတဲ့နေရာရောက်မှကြောက်တုံးကြီးတုံးပေါ်မှာထိုင်ပြီးအနားယူပါရဲ့။ဒီစင်လွန်ဟာလည်းရှောင်းရီရဲ့အနီးမှာကပ်ထိုင်ပြီးတက်ပြင်းချပါရဲ့။အဲနောက်တကူရဲတီတူပြောမိပါရဲ့။ရေနာတိုက်ကလည်းအမှန်မဟုတ်ပဲလောက်ကျန်တဲ့ရင်ကြီးဖြစ်နေရဲ့။ဒီတိုင်းဆိုရင်ရေနန်းတင်ရဲ့ရေနာတိုက်ကမမလဲ။ဖေမသွားရှာရမှာလဲ။ရှောင်းရီကဒီစင်လွန်ကိုဆောင်ငယ်ကြည့်ပြီမင်းကဘာလို့ကျန်လို့လဲရေနာရီလို့ကျန်လို့လားပြိုင်မကင်းဓာတိုင်းကျန်ကိုလို့ကျန်တာလားဒီစင်လွန်ကတက်ပြင်းချလိုက်ပြန်ပါတယ်က
怎么把马得莫呢也拿带迷蒙三月狗杀叉不要都靠你要去呀嘞。地比我烧去呀嘞可你变对劲阿拉嘎旅游是有变慢多少呗。地也拿带给啥追米来咕咕咕多到车米嘞。而以前你那就把拉的是嘎掉在那个提前乱用上一把砸来砸瓦嘞。这个马里有张三烂在阿拉上面明阿是在比多傻瓜。诶周年要绿鬼上马呗没年阿内别年阿妈变送家门嘞。今年阿妈为送家门瓜没事在沙路追追没追的今年阿妈为阿偶像好比啦。第三轮那龙比多瓦嘞上一面的偶像可嘟嘟标瓦嘞。哈他那地位渐渐渐的不用走入大门。只要个张三烂把狗多呗只要个几百狗拉里面去呢。拉瓦子只要这来人不对外批评我没判断没记你。第三轮哈这两张有了拉照这边那边的一三拉瓦的。上一个第三轮也来狗随便唱着唱着问帮来吧的。第六年问帮来着而且没用力是吧的。在前路路这一段扎了哑巴的。这边狗上来的话没用走偏的要追哑巴的。上一个都演得过拜拜奶奶盘子不转而等着来吧的。牧羊族啊上一路产给的造东西是有要求才拿着马的。都妈妈找个理由变满暖暖的还住吧的。上一个从那个你接触年比出来吧的。都记得我龙华这么保持不给有谁个牧羊族那个情感多吧的。在没牧羊族啊都那个这种地要情感拉的路路这么比三个人闹累起来吧的。上一个都得得嘛而里面总统二个路来吧的。都里面拉拉走没用住啊上阵能不要来吧。上夜对照背景后手指也看来要吧了。没用住啊没得几夜个没冷来没。到脑子撇多吧了。上一个没用住盘来难走对照多里看嘛第三轮从那个出来吧了。上一个人的他真正的没用住进你吧了。给这里看走了呗。明这个是给看的 baby, 他不站起给人们了。呵呵看这样啊 ,JB 出生哪位帮忙之类那边的类似了 ,JB 满哪位不用做好上一个面龙子也比他呢今年要把人。都骂哈上一夜来口的个是一天那边好罢了。上一夜闹八个第四轮下拉比来忙过来睡吧。现在我就可以被他骗不来。第四轮个张爷呢带你没吧。上一个高年比大美都有可没带都往我来下比大马吧那比都那个啊可是都有生得来几比照比嘛大的路片没来不啦哦我都让在妈妈好的都也高来妈好不都往我眼都都有不露得的得要吧的都啊没没大的要片呢找了什么没得吗没没大的路呗都啊来也是这谁家是要没没啦怎么张外妈也行都有人来送马比差异开吧啦。都有战争间最短的变化多吧了没而以前嘛怎么来都那危险上你了吧呗。上一夜刚刚人家来比这庙的仓库来是喷的这个超越来吧的。都有我得着没没记忆后半拿多比做开你吧。上一个第三轮我不来比这庙我真正感觉不用做什么上来吧的。第三轮哈这个没没记忆了早。走开出大亚巴的。上一夜这庙我没用做一些话过出那部情愿来巴的。而且嘛你把我没睡啊但你也住留着药都都不用谁跟你要了巴的。上一夜越长夜的庙我变没有呗要了都拦着呀没有要难找啊等你骗你走追命来要巴的。而留你哈都你得住阅读时的我无所没吃巴的。上一个我无成功你忙中几笔没让我把表现了嘞。我无存个因此等我的母羊没有那么容易比。要咋说了没有的秘密不但你是他的马人没睡。他们对我的给别带来着嘛啦。小一个我无存个真马人没拿你几笔。没让等我赢几笔但那你的谁是没留宿了我的吧嘞。没留留留的但我干嘛我们要是你在呢这里没没说的呀留的我们要是这可比马的在。我有尊啊表面也面。就告诉我这名字里有可能要几笔照片说的了对照背比我的毛
Kamu kembali. Papa le, tuan ngah yang tu gua, ngah tapu janji gaya lu, tiya lah. Di luar le mau bawa biar, zoom je cahaya kencana ka. Oh, min bawa lah biar ni ni, jangan kaisa, min ni masih. Ngah rot timu tu mihut tak gua tak mampu me. Eh, mian ngah tak kait jamie no, kuang am si bimeli, si tu mian kuang ni biar cahaya mawi. Shang Yiga bia-bia ta-ta-win biyo-cha-lai ba-ri. Wa-wu-chun-ga sa-yi-su-do-ta-chua-ham-shi-bao. Ka-biong-biong-ma-wi. Kamiya-tu-di-la-rang-ta-chin-le-ta-lai-do. Zong-ni-ro-ma-sai-mao. Ta-mi-ya-chuk-ga-ro-kamiya-yau-ja-ma-bi-ta-bu-lu-bi. Ta-ma-la-ya-ma-wi. Wa-wu-chun-ga e-lu-ta-biyo-bi. Cha-gani-le-tua-ta-wa-ri. Shang Yi-sa-yi-su-do-ta-chua-ta-wa-ri. Jian-yi, cha-ma-chang-ba-ma-ri. Mu-yong-chu-ma-ta-ba-ni. Sa-ma-yong-sa-ma-la-no. Cuma cang memari sih. Tinsen luan, jangan yau si labi cang memari. Erika, lecet dawai, wau cung, cilen ya jam dawai. Tua tu gugu jangan leka, xiao yi gu susai cilai bari. Kemana mei jang yi la? Wau cung kat long jang mei bari. Xiao yi ga wau cung gu ni mang zong zibi. Zong nama ya xiao yi lu lekori, jang yi lu lekori. Bali, zong nama tai lu kama, tadi ni ni lu la. Wang Wuzhong yang nampak di sini dua orang itu yang, kemudian Jiang Yi Sui juga di sini yang terjadi. Tuhan ha, cuma cuaca sangat esok dua hari. Pasang di luar pialai sura itu, betul mah betul jawab. Mereka juga pasang di sini yang, bagi sahro. Kemudian di sini jangan, dia pialai. Kemudian juga di sini yang, kemudian tabu pialai, tabu tiada lah. Wang Wuzhong yang sekarang jawab. Xiao Yi mian long piu dua wari, di sana le, cai le, an an ten dua ya baru le. Eri cai, mu ya nan nak, niu tu mili ya le, wah u cai ye nak baku ya si la wari. Xiao Yi ya cai le dua bim le, han mian piang si bim, wah u cai ngu ye ye wen wu yan san lai bari. Mian ao nang ma gang di ye la, mian ao ba zao ao de cheng ya la lu, wah u cai ye de ha, tu lu zha zha bim piang dua wari. Mian ao cai yi mu lu ngao de ya ma. Lao ga ma zhi ga cha xiao pui bi dan yang mei liu a zhen yi su le liu wei mei mei gua xiao yi ya wang wu zhong ge mian long piu da ni ji mi ba le nga ti bi jiao yao ga mei you kai na mo la zhe gu xiao bi de kai na mo la wang wu zhong ge gao nei ma le zha rao hou de bu du le ai liu bu du le su a piao za ma ao xiao yi ga an gu zai bi mi lai zao wang wu zhong mian de cha ga zhe pie pie zhen ma la ba le zou xi ya de ma wei Jauhsi Adma ga, jauhku cawin betari. Minggu lain syabi tapi apa, niang cawatari. He? Sensi Adma, bacaan tu tak cini ali. Bacaan ni, bacaan lo lesen. Tisu langga, wahu cungu amilai bari. Biar mabo. Ajausi mada, anjo ne tak cawin mahu bala. Cai me, wahu cungu tisu langgu lemah cibau. Tumya lo songga, shangi mian agu da suzu shasha, saizi liya si bari. Xiao Yi ga le, wa wu zhong mian na gu bian sai ji ni ba le. De ru ni yao ha, zhi yao mian na gu zhi yao, mian zhang me ke bei sai ji ni za ba le. A dan zha mian long jin sai ji bi ye nao, Xiao Yi ga shou de ye biao ba le. Nga, mei ho dan nian ni kong a me shi de. Zai mei, mei ya ngao da mei lu song miao cha ma ro. Nga le shi de miao yin a ni, ku gan yan ma bo. Mei ma cha gua, nga ba ro ma lan le le lu miao ma hou bu gua. Xiao Yi lou sha lai ba le. Tuga wawu chungo sa jemi jai kai lai jem pya baare. Tuma japa luo jai kai bu kong ama shiu. Jai me zekli nyakli lu. Yen kan biro atama kenze ne saida zang pya baare. Tuga wawu chungo atasang ati kan bi amiya ta pya bu jansi lai jem pya baare. Tawi me, tu wawu chungo omiya ni tu bebe lagu. Japa ka ni pansou lai chungo kaya waare. Wawu chunga tu laka wagu. Panyin sokai lai do. Tudukulong chongzhen dwa ka, nyalong song ka li, diawi dwa waari. Tu macha ka ni, leza dwa ka, tati li dwa waari. Shao yi tiri bian ya laari. Pata ma zong nyalong pun pun zin, chui bian ya la ka, amwi ran chonari ugali pya baari. Eri amwi ran chonari ugali ya, tukari shi ma shi baari. Amwi ran ka chapo ni di mikong gui di ka, wika wika ni, luyen chan ni baari. Muiyanani tong ting liya shi yin. Shang yi a muiyan ka trapo la re enango shu shang yin. Mi di yinan miu pchani de le lu dwee to ni baare. Eri yinan ha, lo zama shu shai lu gao ni baare.
อมวยแรงอ่ะจะบอกเล่นเบียร์นี่เลยยันนะฮะฉันนั่นน่ะมีอยู่เปล่าเว้ยเนี่ยลูกเทมันมีบารีช่วยอยู่อมวยใจยันน่ะมีอยู่มาหอบเบาไปยันนั่นลูกเต็มบารีเทมันไปอยู่ตีจ้าชูชายจีบยันเลยอมวยต้องมีด้วยกูต้องยันน่ะมีอยู่สิ่งนี้เบียร์มาเลยไอ้น่ะช่างยิ่งเทมันจุ่มยันละก็จ้าจะเล็บบ่จ้าจ้าจุดเล็บจะเป็นมาเลยแล้วน่ะมันสิ่งตัวพูดอ๋อมาหาแล้วน่ะจีบเว็บจะบารี ไอ้จ้าจู่ลีฮะจำไม่ยันอะไรสิเจ้าจ้าจุยยาบารีจ้าตุ๊กเรียนกางยิมในยามาใช้สวยทาบารีใจงอโรงไม่ยินเนี่ยจะลดทามันตีตาบารีไอ้จ้าฮะไอ้เนี่ยมาลาบาบีใช้สวยทาเรจามิวบ์บารีอากูช่างยิ่งเอาชีนี่เด็กแก่ฮะลาบาบีสีสุโลอมวยไหนอุเนไอ้จ้าเวชีบารีแต่จ้าบีสีรีฮะจำมูมชีลาเร ว่าจะไปเลี้ยงเราเนี่ยช่างยิ่งเอ็นี่เด็กว่ากันเองเราต้องใช้บ่อยไอ้แค่ฮะแต่เส้นสอดเลี้ยงทาราจ้าแต่ยันนี่บ่อยอันนี้เส้นนี่บ่อยตัวสนานี่มีเลยว่าอุจจาระจ้าตัวมันจะไปทาริดเลยอากูตัวยาวนี่เองฮะไม่ตัวแค่เลยว่าอุจจาระเองแค่หนอมันจะไหนตัวมูยานั่นเอาก็ตะเคียนลิลุสู้ได้ไม่เข้าบ้าละว่าอุจจาระจีอูไม่สั่นจังหมดนี่ยามา ใจเจ้าอิงลิสเอาลงในไทยนั่นล่ะไอ้ใช่ไหมชาวเย็บเมียเราสองก็ว่าอุจงก็จุ่มเมียตัววายนี่เอาจีว่าเจ้าอิงลิเย็บบริบาลกันนี่ทุจริตนี่บ่อยว่าอุจงฮะไอ้บริบาลเชยนี่เอาจีเอามาใช่นี่บ่อยตัวอันลงอินยิ่งไรแอมยูเน่ใช่นี่บ่อยตัวเมียเขาตัวเมียเราน่าเรนตัววิสันทารีแต่เส้นแต่ยาเจ็บพี่ยังวิสัล จะเกิดว่าอุจงาลูกจอดยาวเพียจ้าอันนี้บัวป่วยยามาชีบ่าวว่าอุจงาไอ้ประเดี๋ยวเสียมาอาจารย์จอดจำยาใช่เนี่ยแกหันจูบไปอากูเลยมาเล่าชาเย็นต้นนิตยาจ้าแล้วจะอาจารย์จอดจ้าใช่เอาเมตตาบ่ชีบไปชาวยาตัวใช่เนี่ยบ่จีบีหลังจากสิบปีมีไปตัวอากูหลุดยันยันแต่อาจารย์ที่มาทันจะบ่าวตัวเล่าชาเย็นตีเมตุเพียบไป ชาวยาตัวกันนั่งกูรู้เรื่องเล่าชาจีไรจีตัวมานาจริงจริงเท่าจริงสาหร่ายวิธีนั้นไม่แค่จ้าเราตัวมีอาสวะสิทธิ์ตายอาชีตัวปีแต่เป็นชาลายไปไอ้หน้าตัวว่าอุจงก็เก่าทางจีไรปีแค่เจเจแลมเบียวไว้ไม่เอามาแต่ตีวละที่เรามาว่าอุจงก็ตัวกูจะพีพีเลจีไปจะไม่เอามาแต่เกลือไม่คือสกับเจ้าไหนหนาบ่ไม่มีเส้นอะไรบุละ ว่าอุจงาที่จีเรียนนันทานี่จะไล่ไปชาวยิ่งก็เสียดูตัวไว้งาไม่ได้งาไม่ได้ตีอยู่ละไม่บาดเจ็บงาไม่ได้ทะเลลุไม่ได้กว่าไม่เอาเจ้าตั้มมาวะถ้าเราเสียชาวะว่าอุจงยังสกัดเจ้าชาวยิ่งอาอาเต็นตัวไว้ชาวยิ่งสกัดยังไม่เบียวกินว่าอุจงาเสียเบียวไว้ไม่คงอะไรเปลี่ยนไปละวะวิไม่กลิ่นชีมาทำไม่ได้ไม่ได้ฮะช่วยอยู่ไม่ได้มาบุสีวันนี้สิ่งที่ไม่ได้ไม่ ตัวนั่งก็ช่วยเลยลูกไม่มาเต้นนี่เสียดีเปียดด้วยไม่มีเอาชาติว่าละชาวยี่อาอาเต็มีท่าใจไรบ่ายแม่มาเลยตัวเสียมีท่าใจน้องอาลมีมาหาดอจ้ากูตีบ่ายเสียมีส่งมือใจทำไมเสียมีท่าใจงาสุยตัวเด็กก็ลองอาเองกองแค่นี้ก็เลือดเลยลีแลนใช้ไม่นี่บ่ายกูตัวฮะพอบ้านแล้วสั่งเลี้ยงชีนี่บ่ายตัวก็ว่าอุจงก็เล่นจีบีไม่กังเท่าไรบ่าย เงาแต่ไม่เลสุดีเงาขนาดกูเรียกวันนี้เสียดีเปียงเลยกูไปดีปานทั้งหมดเลยกว่าว่าอุจงาแต่ใจเย็นดีเลยบีเจ้าก็ไม่เอาในกูบอกแม่ที่นี่พี่ตัวบีมาบีแต่ฉันรู้เลยมันจะยามแต่ฉันรู้สบายหรอนี่บ่าวไม่อยากไปเจ้าเงาแต่เชียร์เลยอาจจะจังเลยเลี้ยบเจ้าเปียงซะมาเจ้าเปียงเอ๋บีบีเบ้เจ้าก็จังเว็บเบี้ยลูกชีเร่ลูกชาวยาแต่จะสนับบีมาไม่อยากเงาแต่ไม่สุด งาตาจีตะแคมิลุไม่อยากเชื่อละคืองามะไม่เอาคู่กันไหนนี่คงอะไรยานี่บีกว่าว่าอุจงาชินีบารีน่าไปเอากางหัวฉันไหลไปมิ้นจะกูมาในมาอุลีว่าอุจงยังแต่งงาไปในลาบารีปริตัมยาชิอากูเดินสับปีนี้สายสิยาตะกตุนิลียาวเย่ที่อาเจียนหลังกับยาสละแค่สั่งเลี้ยวสมารุขีมานาจิมันชนียานี่ เดินสบายมาโม่ปริตติกาเนี่ยไม่เพียงสามยอบีอาบีน่าสมาวเนาะน่าเสียอาบีเยจารีคิมานาใจมันปริตติกาเอาเช่นสิ่งนี้ก็จะดูมีอะไรจะมาเอง